မင်္ဂလာပါခင်ဗျာ။ဒူရီအွန်လိုင်းစီစဉ်ကနေကြိုဆိုပါရစေ။ဒီနေ့တောက်ကြနေမှာအင်တာနက်ဆာမျက်နှာတွေပေါ်မှာရေးပန်းစားနေတဲ့အကြောင်းအရာလေးတွေကိုပြောပြပေးမယ့်အစီအစဉ်ဖြစ်ပါတယ်။ပထမဆုံးပြောပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့ Facebook account G မျိုးစော်တင်ခဲ့တဲ့ကျွန်တော်တို့ YRTA ကားတစ်စီးကိုရန်ရှာခံခဲ့ရတဲ့အကြောင်းအရာလေးဖြစ်ပါတယ်။ဟာအဲ့လိုမဟုတ်ဘူး။ဘယ်ကဘူးပါလဲ။ဘယ်လိုပါလဲ။ဟုတ်တယ်။ဟုတ်တယ်။ဟာဘောပါလဲ။ဒီမှာ Facebook အကောင့်ပိုင်ရှင်ကိုကြည်မျိုးစော်ကရေးလာတာရှိပါတယ်။ YRTA အဖွဲ့အစည်းရဲ့လမ်းညွှန်မှုနဲ့ဒါဆံဝင်လာကုမ္ပဏီဥက္ကဋ္ဌဦးတန်းလွင်ကနေပရာဟိတစိတ်အပြစ်နဲ့ဝါဇိုလာပြည်နေကနေစပြီးဒီခနေ့ထိကိုခီးသွွားပြည်သူတွေစိတ်ချမ်းမြေ့စွာတွာလာနိုင်ရေးအတွက်ဦးစားပေးပြီးဆွဲနေတဲ့တွန်နေတလရင်တိုင်းက1မီရဲ့ရင်နစည်းကိုတက်စီရင်မောင်းကနေပြဿနာရှာဒုံးနဲ့ရိုက်တီအထိဖြစ်ပွားခဲ့တယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဖြစ်ပွားခဲ့တဲ့ကတော့နိုဝင်ဘာ10ရက်နေ့မမနေ့7နိုင်ခွဲဝင်းကျင်ကဖြစ်သွားတာဖြစ်ပါတယ်ဒီဗီဒီယိုဖိုင်ထဲမှာဆိုရင်ကျွန်တော်တို့ရင်မောင်းကနေရှစ်ခိုးပြီးတော့ဒါတောင်းပန်နေတဲ့ပုံစံမျိုးတွေကိုလည်းတွေ့ရပါတယ်ဒီဗီဒီယိုဖိုင်ကိုလက်ရှိအချိန်ထိကြည့်ရှုတဲ့လူပေါင်းကတော့9သိန်းနီးပါးရှိပါပြီပြန်ပြီးတော့ဝေမျှနေတဲ့လူပေါင်းကတော့ဟိုလူ650ကျော်ကနေပြန်ပြီးတော့ဝေမျှနေပါတယ်ဒီမှာဆိုရင်စိတ်ဝင်စားစရာ comment တွေလည်းပေးထားကြပါတယ် Facebook အကောင့်ပိုင်ရှင်ကိုအာကာမင်းမင်းကတော့ရိုးသားသားရှာဖွေတဲ့လူတွေအရန်တနာဖို့ကောင်းပါတယ်တဲ့နောက်ကိုလေးဆိုတဲ့အကောင်ကမင်းမဲ့တိုင်းပြည်ဖြစ်သွားပြီလားတဲ့လှုပ်ချင်တိုင်းကိုလှုပ်နေကြတာတဲ့အစရှိတဲ့ဖြင့် comment တွေလည်းပေးထားကြတာကိုတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ဒုတိယအနေနဲ့ပြောချင်တဲ့အကြောင်းအရာလေးတစ်ခုကတော့မန္တလေးကလူငယ်တူဦးကနေ18ပေမြင့်နဲ့တုံတိုင်းကနေဂျွန်းပစ်ပြီးတော့ဒါမျက်ခင်ပေါ်ကိုခုန်ချတဲ့ video file တစ်ခုဖြစ်ပါတယ်ဒီ video file လေးကိုတော့ Facebook အကောင့်ပိုင်ရှင်ကိုဟိန်းထက်ကျော်ကနေတင်ထားတာပါလက်ရှိချိန်ဒီတော့ကြည့်ရှုတဲ့လူပေါင်း 12,000 ကျော်ကနေကြည့်ရှုပြီးပါပြီပြန်ပြီးတော့ဝေမျှနေတဲ့လူပေါင်းကလည်းလူ300နီးပါးကနေပြန်ပြီးတော့ဝေမျှနေတဲ့ file လေးဖြစ်ပါတယ်ဟုတ်ကဲ့ပါနောက်အကြောင်းအရာလေးတစ်ခုကတော့စိတ်ဝင်စားစရာအကြောင်းအရာလေးတစ်ခုဖြစ်ပါတယ်ဘရာဇီးနိုင်ငံမှာကျင်းပခဲ့တဲ့ Miss Bamban ဆိုတဲ့တင်ပါအလားပြိုင်ပွဲမှာဆုရရှိခဲ့တဲ့ဒူကိုမချေနပ်တဲ့အတွက်ပြိုင်ပွဲဝင်တဦးကနေဒါတင်မအတူစစ်ကိစ္စအငင်းပွားခဲ့တဲ့အကြောင်းအရာလေးတစ်ခုဖြစ်ပါတယ် torrentosam.com မှာတင်ထားတာဖြစ်ပါတယ်ဒီအကြောင်းအရာကတော့ဒါဘရာဇီးနိုင်ငံမှာကျင်းပခဲ့တဲ့နာမည်ကြီး Miss Bamban ပြိုင်ပွဲမှာတဲ့ပြိုင်ပွဲဆုရတဲ့သူဟာတင်မအတူကြီးဆိုပြီးတော့ဝေဖန်လိုက်တဲ့အကြောင်းအရာပါတဲ့ဒီမှာဆုရခဲ့တဲ့အမျိုးသမီးကတော့ Ellen Santana ဆိုတဲ့အမျိုးသမီးကဆုရခဲ့တာပါဒီလိုသူကိုဆလွယ်ပေးနေစဉ်အချိန်မှာပဲဒါပြိုင်ပွဲအမျိုးသမီးတူကနေအဲ့ဆလွယ်ကိုအတင်းလူယူပြီးတော့ရဝင်းဆိုင်ကဖြစ်ခဲ့တဲ့ video file လေးကိုလည်းဒီမှာမြင်တွေ့နိုင်ပါတယ်လက်ရှိအချိန်ထိတော့ဒီ YouTube video file ကိုကြည့်ရှုတဲ့လူပေါင်းကကျွန်တော်တို့6,900ကျော်ကကြည့်ရှုထားတဲ့ file ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီစီစဉ်ရနောက်ဆုံးအကြောင်းအရာလေးတစ်ခုကိုတော့ဒါအသက်60အရွယ်အမေတို့ကနေသူ့ရဲ့ကိုပိုင်အကနဲ့ဝင်ရောက်ရှင်ပြိုင်ပြီးတော့ကျွန်တော်တို့ဒါအမေရိကန်ဂေါ့စ်တဲလဲမှာ Golden Bazaar ဆုကိုရသွားတဲ့အကြောင်းအရာလေးတစ်ခုကိုပြောပြပေးခြင်းပါတယ် When I get on that stage I want to prove that you're never too old to follow your dreams ဒီ video file ကိုတော့ top talent ဆိုတဲ့ page ကနေတင်ခဲ့တာပါလက်ရှိအချိန်ထိတော့ကြည့်ရှုတဲ့လူပေါင်းက6,000လောက်ရှိပါပြီပြန်ပြီးတော့ဝေမျှနေတဲ့လူပေါင်းကတော့4,000ကျော်ကနေပြန်ပြီးဝေမျှနေတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ American Got Talent ပြိုင်ပွဲမှာအသက်60အရွယ်ရှိတဲ့အဖေါ်တူကနေလာပြီးတော့ရှင်ပြိုင်ခဲ့တာပေါ့လေသူ့ရဲ့အရန်မိုက်တဲ့သူ့ရဲ့ကိုယ်ပိုင်အကပုံစံမျိုးနဲ့ရှင်ပြိုင်ခဲ့တဲ့အတွက်ဒါဒိုင်တွေကအရန်ကိုတဘောချခဲ့တဲ့ file ပါဟုတ်ကဲ့ပါကျွန်တော်တို့ဒီ video file ကြည့်ရှုရင်းနဲ့ပဲ Today Online Season ကနေနှုတ်ဆက်လိုက်ပါလေ DVB ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ